ညနေ၃နာရီခွဲလောက်မှာပေါ့သူတို့ဒီဒီဟွာပေါ့နော်တိုက်ခိုက်ရေးရဟရင်၃ပြီးလာတယ်ပေါ့နော်ပလဲနယ်ရဲ့ဒီဒီအုတ်ချုပ်ရေးနဲ့ဒီဒီကာကွယ်ရေးရုံးကိုဟိုဟွာဖြစ်တာပေါ့နော်လေရင်နယ်လည်းပြစ်တယ်တတိယတော့အပေါ်ကနေပြစ်တာပေါ့နော်ကျန်တဲ့နှစ်စီးကတော့သူတို့ဒီဒီသူတို့ရဲ့ဒီစစ်ကောင်စီရဲ့တပ်သားတွေရေးရင်းကိုချပေးတာပေါ့ချပေးပြီးတော့ချပေးတဲ့နှစ်စီးကနောက်ထပ်ပြန်သွားပြီးတော့နောက်ထပ်လူဒုတိယကျင်လူပေးလာတယ်ထက်ချတယ်ပေါ့ချပေးပြီးတော့ကျွန်တော်တို့ဒီလူငယ်နဲ့ဝိုင်းယူဖြစ်ဖြစ်ချင်းတော့ဒီရဲဘော်တွေရောဒီမြို့နယ်ပါပါကပါပါဝင်ရှိတဲ့လူတွေရောအသက်နိုင်ဆုံးတော့ဒီဒီဟွာပေါ့နော်ဆုတ်ခွာကြတာပေါ့ကျွန်တော်တို့ရုံးမာကဒီဟွာပေါ့ဘက်ခိုင်အဖွဲ့ကြီးအထိုင်ချတဲ့နေရာမျိုးဒါကကျွန်တော်တို့ပလဲနယ်ရဲ့ဒီဒီအုတ်ချုပ်ရေးနဲ့တရားစီရင်ရေးအဖွဲ့ကြီးနေတဲ့နေရာပေါ့အဲ့ဒီနေရာမှာဒီဒီအယူတွေဖန်ဖန်ပြီးထိန်းထိန်းထားတဲ့ယူတွေရှိတယ်အဲပြစ်မှုပြစ်ဒဏ်ကြောင့်ပေါ့နော်ဟိုခိုးမှုလို့ရိုက်မှုလို့လူတက်မှုလို့ပေါ့အစားရှိတဲ့ကြောင့်ပြစ်မှုပြစ်ဒဏ်ကြောင့်ဒီချုပ်ခံထားရတဲ့လူတွေလည်းရှိတယ်ဗျအဲ့ဒါတွေပါတပါတဲ့ကျွန်တော်တို့ဟိုကဲတော့ကဲတယ်ဗျကဲပြီးမဲ့အဲတချို့တဝက်ကသူတို့ဒီဒီမိသွားတယ်ပေါ့နော်ကဲလို့မရလိုက်ဘူးတချို့တဝက်တော့ကျွန်တော်တို့အဖွဲ့အင်းတွေပါလာတယ်အဓိကကအဲကျွန်တော်တို့ကလွန်ခဲ့တဲ့နှစ်ပတ်ကျော်သုံးပတ်နီးပါးလောက်ကဒီကျော်ကပစကစစ်ဘုတ္တူရဲ့ဒီအမျိုးသမီးကိုကျွန်တော်ထိန်းသိမ်းထားတာရှိတယ်ဗျသူကအဲ့ဒါအတွက်လိုက်လာတယ်လိုက်လာတယ်တပုံးဗျအဲ့အမျိုးသမီးလည်းကျွန်တော်တို့ထုတ်ထားတာလည်းမဟုတ်ဘူးမဟုတ်ဘူးလေဒီတိုင်းပုံမှန်မဲပေါ့နော်လူလလနေကုန်ရတယ်ကျွန်တော်တို့ကသူ့သူ့ကိုထိန်းသိမ်းထားပြီးသူ့ယောက်ျားကိုစီဂျီအန်လုပ်ဖို့ပေါ့နော်နိုင်တာရှိတယ်ဗျအဲ့တော့သူ့ယောက်ျားကလည်းသူတို့ဒီဒီစကားစားအကူကြီးတောင်းပြီးတော့ဒီသူ့မျိုးသူထိန်းသိမ်းခံထားရတဲ့ထင်တဲ့နေရာကြီးပေါ့နော်ဒါကျွန်တော်တို့ဒီမဲ့ပဲနေတဲ့ရမောင်းတိုင်းဝင်စီးတယ်ဆိုတာလေမှန်တကယ်တော့ဒီဒီမျိုးသမီးရှိတယ်ထင်လို့သူတို့ဝင်လိုက်တာဗျရုပ်ပြည့်ရဲ့ရမောင်းတိုင်းကိုလေဟောင်းထားတာကကျွန်တော်တို့ဒီအားလုံးပေါင်းဆိုတော့28ယောက်လောက်တော့ရှိနေကြ။အများစုကတော့ကျွန်တော်တို့ဒီဟွာတွေပါပဲ။ဒီဒီတွေပေါ့နော်။အဲဒီကိုဖြစ်ကောင်းစီကိုတင်းပေးတာတွေပါတယ်၊ဥဒါတွေ၊ဓာရီကိုကျွန်တော်မြေပြင်ဒေါ်လာရေးအင်အားစုတွေကပြီးတော့ကြဒါသူတို့ဟိုမတက်ဖို့ဆိုပြီးကျွန်တော်မြို့နေရနေဒီထိမ့်သိမ့်ထားတာပေါ့နော်။ထိမ့်သိမ့်ထားတဲ့ဆိုလည်းသူတို့တော့အဆုတ်ခန်းနေရထည့်ထားတာတော့မဟုတ်ဘူး။နားလည်အောင်တော့ပြောရတာပေါ့နော်။ကျွန်တော်တို့ဒီအေးအေးကြမ်းကြမ်းမဲ့နေဒီမှာသွားပြကြည့်ရစား။ဘောဘူးအေးသေးသေးနေချာပဲမှမသွားတော့နဲ့တွားရင်ကျွန်တော်တို့ခင်ဗျားတို့အာမခံလို့မရတော့ဘူးပေါ့နော်အလိုတွေထိမ့်သိမ့်ထားတာတွေကများတယ်ဗျပြူခေါ်ပြူပဲခေါ်ခေါ်ဒလန်ပဲခေါ်ခေါ်ပေါ့နော်လွတ်တော်တဲ့ထဲမှာတော့လူတက်မှုလိုမရိမှုဟာတွေတော့ပါမသွားဘူးဗျသူတို့ကတော့ဒီကျွန်တော်တို့နဲ့အတူဒီဟိုပါပေါ့နော်ဟိုပြန်ကယ်ထုတ်နိုင်လိုက်တယ်ပေါ့သူတို့ကတော့ပါမသွားဘူးဆိုတော့ပြောတယ်အများစုကတော့ဒီဒီဟိုတွေပေါ့နော်ယူတွေပေါ့အဲသူတို့ကတော့ပါသွားတယ်ဗျသာတိုက်တဲ့အချိန်ဆိုဒီပထမပဲကျွန်တော်တို့ဒီဒီဟိုပါနော်ဆက်နေပါနော် icon နဲ့ land တစ်ဖက်က land ပေါလို့ဒီဒီနာမခါနေပြီးလေရင်သုံးပြီးရိမဲ့ပင်လောက်ရောက်တဲ့အချိန်မှာတရင်ရတယ်ပါနော်တရင်ရဆိုကြရိမဲ့ပင်တိုင်းပလဲနယ်ပဲတန့်လာတယ်ဆိုတော့ဒါဒီသုံးပြီးဆိုတော့ဘာလို့ပြောပြောပလဲနယ်ကရှိတဲ့စခန်းတစ်ခုကိုဝင်စီးမဲ့အနေထားပဲဆိုပြီးတော့ဟောအားလုံးအောင်ထွက်ကြဖို့ပေါ့နော်လွတ်လွတ်ရအဝါသွားကြဖို့ဒီဒီဟိုဖြစ်တာပေါ့နော်အကုန်လုံးစိတ်သားကြီးရောဂျန်နဲ့အဆောင်ရဲဘော်ကြီးရောအကုန်လုံးကိုဟိုအပြင်ကိုထုတ်လိုက်တာပေါ့နော်ဒီကြတဲ့ဒါဆိုတော့ဒီကစခန်းကြီးလာလာနေမှာပဲဆိုပြီးတော့အဲတချို့ကလည်းဒီဟွာတာဝန်ရှိတဲ့ဒီဒီလူကြီးပိုင်းအဖွဲ့တွေကလည်းဒီယုံကတည်နိုင်နေမြတ်ပေါ့နော်ဟိုစာရွက်စာတမ်းအချို့ပေါ့အားလုံးမဟုတ်ဘူးအချို့ပစ္စည်းတွေရေတကြီးပစ္စည်းတွေကားပေါ်သွတ်တင်တင်ပြီးထွက်သွားတာပေါ့ပြန်မိသွားတဲ့ဟာတွေရောဒီဒီဟွာပေါ့နော်ဒီဒီရောကျွန်တော်တို့က၃ဘီးနဲ့အကုန်တင်ပြီးတော့ထွက်တာဟုတ်ဒါပေမဲ့ဝင်းဒုံကပြည်ကြခတ်ကြရဆိုတော့သူတို့ကလမ်းကြောင်းလွဲပြီးလိုက်သွားတော့ဟိုတစ်ကောင်ကြီးအဖွဲ့ကြီးညှက်ထားတဲ့အဲနှစ်ဖွဲ့ကြားမှာသူတို့အဖွဲ့ရရောက်သွားတာဆရာရောက်သွားတော့သူတို့ကမိသွားတဲ့တဘောကဒီကျွန်တော်တို့ဒီလူအုပ်ချုပ်ရေးအဖွဲ့ရောကာကွယ်ရေးအဖွဲ့ရောနောက်ဒီလူလုံခြုံရေးအဖွဲ့ရောနောက် PDF ရဲဘော်တွေရောတယောက်မှမပါဘူးဗျမိသွားတယ်ထင်တယ်ကောင်းဝင်နိုင်ဟိုပတ်နေတဲ့ဟိုတိုက်ခိုက်ရေးရင်တစ်စင်းကတော့အပေါ်တိုင်းပတ်ပြစ်တယ်ပြစ်တယ်ဆိုတာရုံးမူကဲပြစ်တာတော့မဟုတ်ဘူးဗျသူကလူချပြီးတော့ဂျန်တဲ့ဒီမြေချင်းလင်းတပ်သားတွေကရုံးကိုဝိုင်းတာပေါ့နော်ဝိုင်းနေအပေါ်ကဝဲနေတဲ့လေရင်ကဟိုကျွန်တော်တို့လူတွေပေါ့ဟိုပြေးနိုင်လောက်တဲ့နေရာတွေပေါ့နော်ထွက်ပေါက်ရှိနိုင်လောက်တဲ့နေရာတွေသူကအပေါ်တိုင်းလေရင်နဲ့ပတ်ပြစ်တာဗျမြေပြင်ဆိုတော့မြေပြန့်ဆိုတော့လွတ်ဖို့မလွယ်ဘူးပေါ့ဗျအခုကဒီဘာလို့တောင်ပေါ်ဒေသဆိုတော့
နည်းနည်းအကာအကွယ်ယူလို့ရတဲ့နေရာရဲ့များတော့အရေးပေါ်ကြီးပါလွတ်သွားတာပေါ့နော်အဲသူတို့မြောက်ဝတီပညာသွားတာတော့သူတို့ကကွန်မန်ဒူတွေနဲ့လို့အဲ့လိုပြောတာပေါ့နော်သူတို့ဒူတာမဒူတာကတော့သူတို့ပဲသိမှာပေါ့